ကျွန်တော်မဲယုံတုံးမှာတော့ကျွန်တော်တို့မဲယုံစတင်ပြီးကြာကျွန်တော်တို့မှာတမဲပဲရပါတယ်အဲကျွန်တော်မဲလာပေးတယ်ကတော့ဒိုချီချီဖြစ်ပါတယ်ဆရာကြီးကနေစေးပေါ်နေတယ်ဆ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 ေးပေါ်န